အလုံးမင်္ဂလာပါအခုသင်ခန်းစာကတော့ conversation number 3ကိုရောက်ပါပြီအဲ့တော့ဒါလေးလွယ်လွယ်လေးပြင်းเนาะဒီနီဟောဒီမီတာเนาะနီဟောနီဟောအဲဒါနှုတ်ဆက်လိုက်ပြီเนาะနှုတ်ဆက်ပြီးသွားပြီနောက်ထပ်အစ်စ်ကပါလဲဆိုတော့ဒီမှာနီကဝုံကုံကိုဇောဇောဇော工作工作ဆိုတာကြာအလုပ်လုပ်တာကိုပြောတာเนาะအလုပ်ဘာမဟုတ်အလုပ်လုပ်တည်ပေါ့เนาะ工作工作ဆိုတာအလုပ်နောက်တစ်ခုမောအန်မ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 န်ဆိုတာကြာအလုပ်ရှုပ်တာเนาะ工作မန်ဆိုတာအလုပ်များတာနီ工作မန်မာမာကြတော့မီးတာအဲ့တော့ဘာဖြစ်လဲနီ工作မန်မာမင်းအလုပ်များနေလားဆိုတဲ့အဓိပ္ပာယ်ရတာမင်းအလုပ်ရှုပ်နေလားပေါ့เนาะမီးတာကတော့အလုပ်ရှုပ်နေလားမင်းအလုပ်များနေလားเนาะအဲ့လိုမျိုးမေးတာဟုတ်ပြီနော်လုပ်ငန်းခွင်ထဲမှာအာကိုရဲ့ဒီလောက်ပေါ်ကိုင်းပတ်တွေမေးလို့ရတယ်ဒီကုန်းကြော့မမအလုံးများနေလားနော်အဲ့တော့ပြန်ပြေးမလို့ပြေးမလဲဟန်းမာဟအန်ဟန်းဟန်းမောင်းမာမာဟန်းမာဟန်းမာဆိုအာအရန်လှုပ်ရှုပ်တယ်အရန်များတယ်ဟန်းဆိုတာကအလုံးအရန်ဟုတ်တယ်မလားဟန်းဟောင်းဆိုအရန်ကောင်းတယ်လေမန်းဆိုတာကအလုံးများတယ်အဲ့တော့ဟန်းမန်းဆိုအရန်လှုပ်ရှုပ်တယ်လို့ပြောတာနော်အဲ့တော့ဒီကုန်းကြော့မမအလုံးများနေလားလို့မြင်ရခါမှာများတယ်ဆိုရင်ဟုံးမှန်လို့ပြန်ပြေးမယ်နော်နောက်တစ်ခုဒါကကြတော့နီဒါကနာအဲသူကနာလို့အတန်ထွက်တယ်နော်နီနာနီနာဆိုတာကဘာလဲဆိုတော့နာဆိုတဲ့စလုံးတီးသူကအတူကောက်မေးတာဘာလဲရှေ့ကပြောတဲ့အကြောင်းအရောနောက်ထပ်ပြန်မေးချင်တဲ့အခါမှာဆိုလို့ရှိရင်နာကိုတုံးတယ်နော်သူပြောထားတာကဒီမှာဟုံးမှန်အရန်အလုံးများတယ်နီနာဆိုတာမင်းရောနော်မင်းရောမေးချင်တာကဘာလဲမင်းရောအလုံးများလားလို့မေးချင်တာနော်တို့မြန်မာပြည်လိုပဲလေအာငါရမ်းလှုပ်ရှုပ်နေရင်နီရောအဲအဲ့လိုမျိုးပေါ့နော်ตัวแล้วหอมมันนี่เนาะนี่เนาะสว่าดิบาเลยดินี่ก้งตั่วมันมามีเปลี่ยนมีดาเนี่ยอุตุๆเป้เนาะอะรอนี่เนาะไม่ผิดตัวไปเนาะหอมมันนี่เนาะแกเนาะทุกข์วอตาดิมาจ้ะรอปู่เนี่ยอาจารย์ตัวก็จะปู่ป่ะเนาะปู่ถ่ายเนาะถ่ายถ่ายถ่ายปู่ถ่ายだใบแม้อาจารย์ต้องซีมิ้นอียาปู่เนี่ยนํามา4ตันลายปู่โหนํา2ตันเปียงเปียงมาพยายามเป้ปู่ถ่ายဆိုเลยอาจารย์เนี่ยพยายามเนาะเอาไปเนาะวอปู่ถ่ายว่าอังมันมาว่าปูไทยมาอะไรမျိုးဖျက်ရတယ်เนาะว่าปูไทยมาလို့မဖျက်ရအောင်เนาะว่าปูไทยมาအပုံစံလေးဖျက်ရမယ်เนาะအဲ့တော့ปูไทยဆိုတာไทยဆိုတာတော့ไทยมันသူကလဲဟင်းမန်နဲ့အတူတူပဲไทยဆိုတာလဲအလွန်အရန်เนาะปูဟင်းမန်လို့မပြောဘူးปูไทยมันတိုက်ပြီးတော့မများပါဘူးအလုံးရှုပ်ပါဘူးလို့ပြောတာဟုတ်ပြီเนาะအဲ့တော့အလုံးများနေလာမင်းရင်ဒီ工作忙吗အာများတယ်ဆိုရင်ဟုံးမှာမများဘူးဆိုရင်ဝတ်ပူထိုင်မှာဒါပဲเนาะဒီ number 3 conversation 3ကဒါလေးသုံးကြောင်းမှာအစ်စ်ပဲเนาะကြာမယ်เนาะအဲ့တော့ဒီမှာနီကုန်းစော့မမရရင်เนาะအလုံးများနေလားများတယ်ဆိုရင်ဟုံးမှာများဘူးဆိုရင်ပူထိုင်မှာဒါလေးပဲဖြေလိုက်ရုံပဲเนาะကြာမလားဒါကသူကလေ composition လေးတွေကတပုံးနဲ့တပုတ်မတူเนาะနည်းနည်းလေးတွေကွာသွားအဲ့တော့ line map ထားเนาะအဲ့တော့ကြည့်ရအောင်တော့ share ကနေဖတ်ပြမယ်เนาะ line map ထားမယ်เนาะ你好你好你工作忙吗很忙你呢我不太忙ကြည့်ရမယ်เนาะဒါစကားပြောဖြစ်တဲ့အကြောင်းမလို့စကားပြောပုံစံလေးတိုင်းဖတ်မယ်เนาะဟုတ်ပြီနော်လောဆောနောက်တစ်ခါပြန်ဖတ်ပြမယ်နော်你好你好你工作忙吗很忙你呢我不太忙你工作忙吗很忙你呢我不太忙ဒီသုံးကြောင်းကအတက်ပဲနော် 你好你好အကြတော့တည်ပြီးသားဆိုတော့အာတိတ်ပြီးတော့ကိစ္စမရှိဘူးဒါလေးသုံးကြောင်းကဒီသင်ခန်းစာမှာဆိုလို့ရှိရင်စာကြောင်းအစ်စ်ပဲเนาะဒါလေးသုံးကြောင်းရအောင်မှတ်တာเนาะအဲ့တော့နောက်ထပ်သင်ခန်းစာမှာပြန်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်ရှေ့ရှေ့သားချာ